ဝင်းပါဘူးရေကိုတုံးကြဆုံ ल ल းပြပည့်ရဲ့လက်တွဲပေါ်အစ်ဟာနာမည်ကြီးဥပညာအကျဲ့ပွင့်တွေကဖြစ်ဖွယ်မရှိဘူးလို့သိရပါတယ်အသက်56နှစ်အရွယ်မိန်းသားကသူဟောင်းလက်တော်မှာလူ widetilde ထင်ရှားတဲ့အမျိုးသမီးတွေနဲ့တွေ့ကြည့်ဖို့ဆန္ဒမရှိဘူးလို့ဖွင့်ဟခဲ့ကြောင်း జెనిఫర్ တွေကပြောပါတယ်။ဘရက်ဘစ်ဟာဟောလိဝုဒ်မင်းသမီးအင်ဇလီနာဂျိုလီနဲ့ဖက်ရှင်ပြပွဲစေချောင်းကျင်းပထားပါတယ်။ဘရက်ဘစ်ရဲ့အချစ်ရေးနဲ့ပတ်သက်လို့ကောလာဟာလရေမျိုးစုံထွက်ပေါ်လာခဲ့သလိုမင်းသမီးဂျెနီဖာဂါနာနဲ့ချိန်းတွေ့နေတယ်ဆိုတဲ့သတင်းတွေလည်းပြန့်နှံ့ခဲ့ပူပါတယ်။ဒါပေမဲ့ဘရက်ဘစ်ကိုယ်တိုင်ကတော့လုံးဝစိတ်အသိမှတွေ့သေးသလိုတွဲပြမယ်ဆိုရင်လေ ခံစားကြကြတာမျိုးမရှိတဲ့ပါမန်မင်းကလေးမျိုးကိုသာလူလာနေတာပါ။ Rabbit ဟာဇိုလီမတိုင်းငယ်ကလည်းထိတ်တဲမင်းသမီးတစ်လက်ဖြစ်တဲ့ Jennifer Aniston နဲ့လက်ထပ်ခဲ့ပုံပါသေးတယ်။ Rabbit အနေနဲ့အိမ်ောင်ကြီးကိုစိတ်ကုံနာမျိုးတော့မရှိသေးကြအောင်ဒါပေမဲ့သူ့သားအိမ်ောင်ထပ်ပြို့ပုံဖြတ်ခဲ့ရင်လူတကာအာရုံစိုက်တာခံရတဲ့နာမည်ကျော်ဇေပွင့်တစ်ယောက်ကိုယွေးချေဖို့စစ်နိုင်ခြင်းနဲ့လွန်ကြမိတ်ဆွေရင်းချာတွေကမှတ်ချက်ပေးပြောဆိုထားကြပါတယ်ရှင်။